ဟုတ်ပြီဦးတက်ပါလေဗျာဟုတ်ပြီအာဖုံဖုံအရင်ဆုံးနေဘွဲ့အမိနေနဲ့အာဖုံဖုံသတင်းသုံးတဲ့ကြောင်းလေးဒါလေးပါမိတ်ဆက်ပြလာဗျာဖုံရဲ့ဘွဲ့ရဥတုမနမကွေးတိုင်းဒေသကြီးမကွေးမြို့နယ်မြင်းကင်းချောင်းပြူကျေးရွာအလဲချောင်းတိုက်ချောင်းတိုက်ရဲ့တာဝန်ကိုဦးစီဦးဆောင်လုပ်ပြီးတော့တာဝန်ယူရတယ်ပေါ့အရင်တော့ကတော့စာရေးတာအဲတုတ္တခမကွေးအနေနဲ့စာရေးတယ်တုတ္တခမကွေးအနုပညာနဲ့စာရင်သားတွေရဲ့အနေထားစာကြဆရာတော်ဖခင်ရဲ့တိကျမှန်ကန်တဲ့အချိန်နေနဲ့ပရိယတ်ဒီစာပေမြန်မာပြည်မှာခိုင်မာစေရှိတဲ့အကြောင်းလေးတွေသိချင်လို့အဲ့လိုတင်ပြတဲ့ဇာလန်းဇန်ညရေးရင်းနဲ့ဦးဝင်းကြီးတို့စိန်ထင်းနဲ့ရင်းနှီးလာတယ်ရင်းနှီးလာတော့ဒီနေ့ရန်ကုန်ရောက်တော့ဟုတ်တယ်ဒါလေးပြောကျင်တဲ့ဘုန်းကြီးဆိုတော့သူစီရောက်လာတာပေါ့ရောက်လာတဲ့အခါမှာဘုန်းကြီးတပည့်တော်တို့မကြခင်လက်ပြီနေပေါ့ဒုတိယဝါဆိုလက်ပြီနေစတင်ပြီးတော့သစ္စာလေးပါးတရားတွေပေါ်ပေါက်တဲ့နေပေါ့အဲ့ဒါလေးမှာသူတို့နေတူးနေမြတ်နဲ့ကျွန်တော်လူထွက်လိုက်ပြီဆိုတဲ့ဇာကားလေးဘုရားမြတ်စွာသာသနာပိဇဝကိ၅ပါးကိုတရားဦးနေဟောတဲ့နေလေးမှာကျွန်တော်လူထွက်လိုက်ပြီဟိုကတရားဦးဟောပြီးတော့တန်ခပရိသတ်စတဲ့နေ့မှာကျွန်တော်လူထွက်လိုက်ပြီသူရဲ့ရည်ရွယ်ချက်ကဘာလဲသာသနာတော်မှာမျိုးဆက်အားဖြင့်လေမျိုးဆက်တည်ရှာပါလို့ရှိတဲ့မျိုးဆက်ကလည်းလူထွက်နေတယ်ဘုံဘုံဇညွန်ဇလန်မဟုတ်ပေမဲ့ဒီကားလေးကိုကြည့်လိုက်တဲ့အချိန်အော်ဒါလေးကြည့်လိုက်လို့ဒုသာသနာတော်မှာတစ်ပါးပဲလူမထွက်ထွက်နှစ်ပါးပဲလူမထွက်ထွက်လူမထွက်ဖို့အတွက်ရည်ရွယ်ချက်ကောင်းကောင်းနဲ့ရိုက်ထားတဲ့ကျွန်တော်လူထွက်လိုက်ပြီဆိုတဲ့ဇာကအောင်မြင်ပါပါအောင်မြင်ဖို့ထက်အကျိုးအများကြီးရှိမယ်အကျိုးရှိဖို့လုပ်ထားဦးဝင်းကြီးကိုမေးလိုက်တော့သူ့အနေထားလည်းဘုံကြီးသိပါတယ်ငွေကြီးအတွက်လုပ်တဲ့ကားမဟုတ်ဒီကားအကျိုးအတွက်လုပ်တဲ့ကားအကျိုးကလည်းလောကမှာသာသနာရဲ့အကျိုးအလွန်ကောင်းမွန်တဲ့အကျိုးမွန်မြတ်တဲ့အကျိုးတိကျမှန်ကန်တဲ့အကျိုးတကယ်ကိုစိတ်ထဲကနေပြီးတော့သာသနာကိုတဏိတဖုံတရောင်တဏီယာကကန္တတခုအနေနဲ့အနုပညာနဲ့သာသနာကိုအကျိုးရှိတဲ့အရာတွေတင်ပြမယ်ဆိုတဲ့ကျွန်တော်လူထွက်လိုက်ပြီဆိုတဲ့ကာဖြစ်တဲ့အကြောင်းကိုဘုန်းကြီးနဲ့အားလုံးသိစေခြင်းနဲ့ဆန္ဒအနေနဲ့ပြောကြပေးပါတယ်တူပါဗျာအားလုံးသာသနာပြုလုပ်ငန်းမှန်သမျှတက်စီကျမ်းမာစွာဖြင့်ကြီးမားသောအကျိုးကိုဆောင်ရွက်နိုင်ကြတဲ့သာသနာပြုအနုပညာစိန်ထေးမိသားစုများဖြစ်ကြပါစေဘုန်းကြီးဆုပေးပါတယ်ဟုတ်ပြီတကယ်ရင်ထဲကလာတဲ့တကယ်ကိုဖြစ်စေခြင်းနဲ့ဆန္ဒနဲ့ပြည့်သွားတော့ဝမ်းသာပါတယ်ဟုတ်ပါဗျာအရှင်သံတော်ဘာသာပြည့်တည်ဆောက်သွားတဲ့နေလပေါ့ဗာနေလဆိုတာအာရှင်းမှာပထမဦးဆုံးဆိုသူကဥပဒရရခဲ့တယ်ဥပဒရရခဲ့တယ်မင်းသားလေးရခဲ့တယ်နောက်ပြီးတော့အရှင်ဘုက္ကမှာလည်းအာရှင်ဘုက္ကရခဲ့တယ်ရခဲ့တယ်ပေါ့နော်ဒီနေလကိုဘုံဘုံနေနေဘုဒုခနေနေဘလို့လေးမြင်လဲသူ့ရဲ့တင်းဆောင်မှုသူ့ရဲ့အဝယ်မှုနေလအနေနဲ့ဒီကားရဲ့မျက်နှာပြေးမျက်နှာပေါက်သူ့ရင်ထဲရှိတဲ့စကလုံးနဲ့ပြောဆိုမှုကတော့အလွန်တင်းဆောင်တာတကယ့်ကိုလိုက်ဖက်ညီချွေတဲ့မင်းသားတယောက်ပါပဲဟိုအဲ့လိုပြီးတော့ဗျအာသူကကျွန်တော်လူထွက်လိုက်ပြီဆိုတော့ပြောတဲ့အတိုင်းပေါ့နော်အာသူ့မြန်မာလေးနဲ့သွားပြီးတော့ဟောတစ်ဖက်ဆိုင်မှာတစ်ဖက်ဆိုင်မှာသွားပြီးတော့စားစားတယ်မှာဆုံးလောင်းနေတဲ့ဓမ္မနဲ့တွေ့တဲ့ချိန်မှာဒီဖြစ်တဲ့ဟာအဲ့ဒါလေးကတော့အဲ့ဒါလေးကတော့ဘုန်းကြီးလူထွက်သွားပြီဆိုရင်တော်တော်များများတည်ရင်တည်နေခဲ့တာကတော့နှစ်ပေါင်းပြိစီရာဒီစကားဒီမှားလို့မယ်တပည့်တော်ပါဖေဟာကိုတော့ဘုန်းကြီးချင်းချင်းကြတော့ကိုတော့ပေါ့ဒကာတွေဘွဲ့ထွက်မိတာပေါ့ဥစံတော်ဘာသာဆိုဥစံတော်ဘာသာထွက်မိတာပေါ့အဲ့နေရာလေးမှာဟိုတပည့်ကလည်းဘီးလိမ်မဖြစ်စေခြင်းမေတ္တာနဲ့ကြည့်ရင်ဆုံးတကာမှားနေတယ်တို့တော်လည်းပဲဟိုဒီတဲ့နာလိုက်ရင်တော့ဘုံဘုံအကြိုက်ပေါ့နော်ဒီတဲ့နာလိုက်ပြီးတော့ဟောတို့ရင်ဆုံးကကြွတဲ့ဘုံကြီးလေးရထင်းအောင်ထမဖြစ်ပြီးတော့သူ့နှမလို့မထင်မဲနဲ့ကောင်းမလေးတစ်ယောက်နဲ့ဒီလိုလှုပ်သွားပါလားဆိုပြီးတော့မျက်နှာပြေးမျက်နှာရိမ့်နဲ့ဟိုတန်ဝေကရလောက်အောင်ပြစ်ပြစ်ခါခါလေးဆိုရင်တော့ဇက်နာတာပေါ့တန်မိုးရှိတာကနေတန်မိုးမဲ့တာတွေစကလုံးတဲ့အဲ့ဒီမှာကြိုက်တာဘွဲ့ရပြီးပလင်မော်တက်ရမယ်ပုဂ္ဂိုလ်ကဘာဘွဲတွေလောကဘွဲတွေရရသူများခိုင်းတာခံရတာအဲ့စကလုံးကအရန်တင့်တယ်တဲ့စကလုံးရဲ့တန်ဖိုးပေါ့ဟုတ်တယ်မလားစကလုံးရဲ့တန်ဖိုးပြည့်ကျင်တဲ့ကြီးပဲချက်ကဘာလဲကျွန်တော်လူထွက်လိုက်ရင်တော့
မင်းတို့ဒုက္ခရောက်ကြမယ်ဆိုတဲ့အဟာကိုပေးတာပဲလူဖွဲ့ခြင်းထွက်ပါနောက်ဆုံးအမေတောင်မှဒုက္ခရောက်သွားနိုင်တယ်ကိုယ့်ရဲ့လမ်းကြောင်းတစ်ခုမှားသွားတာနဲ့ထွက်တာတော့ထွက်တာ၄ရှိမှာပဲမထွက်စီခြင်းနဲ့စန္ဒပါလေတာနာကိုကြီးညိုလို့ပေါ့တာကိုချစ်တဲ့စိတ်ဘာသာကိုကြီးညိုတဲ့စိတ်ဟုတ်တယ်ဒီစိတ်တင်တဲ့ကိုအနေတို့ထိုင်တော့စားဘာသာဒီနေ့ဆိုရင်မာစီယာမာစီယာဟုတ်တယ်မာစီယာပြေလို့မဆိုနောက်ဆိုမင်းတို့ပလေဝါဝါဖူးရတော့မှာအဲငါသားတော့ဆိုးကဆိုးကပေါ်တော့လို့အမေရပါဘူးငါပဲတော့လို့မယ်ဒါမျိုးတွေတော့ဟိုဘယ်လိုလေးခံစားရလဲအမေတယောက်တော့ခင်ဗျာအမေတယောက်အနေနဲ့ယဟန်တပါးရှိတဲ့အမေရဲ့ရနိုင်တဲ့အကျိုးတရားတွေအများကြီးရှိတယ်ဒီအမေကကုသလေးမျက်နှာကိုယဟန်ဘုရားနဲ့မြင်ရတာလေရေနာထိုက်နေတဲ့သားလေးနေမြင်ရတဲ့အခါကျတော့သူ့ရင်ထဲကပီတိလိုက်နေတာတဟုံးတဲ့လာပြီးတော့သူ့သားတယောက်ပဲသူ့အဲ့မရိုက်ထားတာကြည့်လိုက်လေသူ့လူဝေးကြောင့်ရှိတဲ့သားအကိုကြည့်တဲ့မျက်နှာထားနဲ့သားကိုကြည့်တဲ့မျက်နှာထားအရန်ခွာသွားပြီခွာသွားပြီခွာသွားတဲ့အခါကျအဲ့လိုသူ့သားလေးဘာမဆိုးမတကယ့်ကိုသားဆိုတဲ့စိတ်ယဟန်တဘာဟရဲ့အမေဆိုတဲ့စိတ်သာသနာကြည်ညိုတဲ့စိတ်အဲ့မှာဘာကောင်းသွားလဲဆုံးကတ်တဲ့အခါမှာအမေရဲ့တန်ရောစဉ်ကိုသာသနာတော်ရဲ့ဝိနည်းကံနဲ့တန်ရောစဉ်ကိုဖြီးပေးလိုက်တာအဲ့ဒါလေးကောင်းတယ်ဟုတ်လားအမေကချစ်တာသားလိုမချင်တဲ့ယဟန်ဖြစ်သွားတဲ့အတွက်ယဟန်လိုချစ်ပေးပါဆုံးကတ်တော်လည်းအာအမေကဟိုပြောနေဒီပြောထည့်ပေးတဲ့အခါသားမှာဆင်ခြင်ရမယ့်အာယုံတွေတခါဝေဝေဝသွားတာပေါ့တန်ခါကိုအကုန်လုံးဝေချမ်းကျွေးလိုက်တယ်အမေကတန်ရောစဉ်နဲ့သားအတွက်သိမ့်စေခြင်းနဲ့သားကသာသနာလုံငန်းတိုင်းလုပ်သွားတယ်အဲ့ဒါကိုအမေတန်ခါရအာယုံပြုလိုက်မြင့်မြတ်တဲ့အလူကြီးဖြစ်သွားတဲ့လူဒီထဲမှာပါသွားတဲ့အတွက်ဒီကလူပုံတန်းပုံလည်းပါတယ်ယဟန်တန်ခါရရဲ့ဝိနည်းကံတွေလည်းပါတယ်တူပေမဲ့လို့တော်တော်ပြည့်စုံပါတယ်သားလူထလိုက်ပြန်တော့သားကြီးကိုသူ့သားကိုမခေါ်ခဲ့ရမလားအတူတောင်းမဆောက်ရမလားဒီလိုကျိန်းမောပြီးတော့နောက်ဆုံးကျတော့သူသားကအုတ်ထုတ်လေးချုပ်ပြီးတော့လှည့်လိုက်တယ်ကမှာတားပေါ်ပြောလိုက်တဲ့စကားမင်းလူထွက်လိုက်ပြီလားဦးစင်းလုတ်တဲ့ဒါနေလာလည်းနေကြအမေရလည်းအဲ့ဒီမှာဟိုကျွရတယ်အဲ့ခါဆိုရှင်ရဲ့ရင်ထဲဘလိုလေးရောက်သွားလဲဘလိုလေးရှင်လေးဘလိုလေးရောက်သွားတယ်နောက်ဆုံးခန်းလေးကဘလိုလေးရောက်သွားတယ်သူကမင်းလူထွက်ခဲ့ပြီလားမင်းဆိုတဲ့စကားလုံးဟာတားဦးစင်းလို့ခေါ်လိုက်တဲ့စကားလုံးဟာစာဆုံးဆုံးသွားပြီလေ။ယဟန်ဘုရားဆုံးဆုံးသွားတဲ့အတွက်ဇကလုံးအားစပြောင်းသွားတယ်။ဒီလမ်းကြောင်းလေးတခုမှားတာအတွက်မိဘကိုစိတ်ဆင်းရဲသွားတယ်။အဲ့ဒီငါလှုပ်လိုက်တဲ့ဒီလူထွက်မှုကြီးကမိဘတောင်မှတကယ့်ကိုပူလောင်မှုတွေပေးလိုက်ပါလားဆိုတော့အတိလေးရတယ်ဆိုရင်သူတို့စဉ်းစားတော့မယ်လူထွက်ခါကြီး။ဒီခန်းလေးမျက်စိနဲ့မြင်မယ်။ဒီအတန်းကြီးချားမယ်။နောက်တစ်ခါလူထွက်လိုက်ရတဲ့ဆုံးရှုံးမှုဟာကြံတဲ့ဒုက္ခဒုက္ခတွေနဲ့ဇကလုံးရဲ့အရင်ဆုံးဆုံးရှုံးတာပဲအရင်ကဦးစင်းဒါဘုန်းကြီးခုတော့မင်းလူထွက်ခဲ့သလားဆိုတော့မင်းဆိုတာပြောခံလိုက်ရပြီလေဘာဖြစ်တာလဲခွန်တိတ်ကကြာသွားကြာရှင်းသွားပြီလေခွန်တိတ်ကနေသွားပြီဆုံးရှုံးမှုတွေကတော့အပြောဆိုပါစဆုံးရှုံးတာပဲနောက်ဒုက္ခမျိုးစုံတွေပေါ့ဒီထဲမှာမပြပေမဲ့လို့စက်တွေးကြမယ်ဆိုရင်လူဘဝရဲ့ဒုက္ခတွေရတယ်ကဲနားကြတော့ဘလုံးမပြောရွှင်စရာမကောင်းနိုင်ဘူးဆိုတာဒီဒီအတိပေးခြင်းလို့အဲကျွန်တော်လူထွက်လိုက်ပြီရတော့သူ့ရဲ့အတိရတော့လူထွက်မှာကြောက်လို့တန်ဃာတော်တွေစိုးရင်တဲ့စိတ်ကြီးညိုတဲ့စိတ်သာသနာတော်ကြီးကိုတန်ဃာအင်အားတွေယဟန်တန်ဃာအင်အားတွေမနှဲသွားဖို့အတွက်ရည်ရွယ်ချက်ပြီးရိုက်တာတန်ဝေကရဖို့ပညာရဖို့ရိုက်တာလေအဲနောက်ဆုံးကတော့လူထွက်ရင်အရာအားလုံးဆုံးရှုံးတော့ပဲပြင်မော်ထိုင်ရမှာသူများခိုင်းတဲ့ဘွဲ့နဲ့သွားမယ်လူလောကကတော့ဘွဲ့ရတာတံပိုးကြီးမားတယ်ဒီကိုယ့်ဘက်ကဖုန်းကြီးဘွဲ့နဲ့ကြတော့တံပိုးချင်းရှင်လို့မရတော့ဘူးလေမရတဲ့အခါကျတော့ဆုံရှုံမယ်နင်နာမယ်နော်ငါးပါးဒီလားထီတော့လုံးဝမလွယ်တဲ့ဟာတွေအများကြီးရှိတယ်နေဟုတ်တယ်မလားအချင်းချုပ်ပြောရရင်တော့နုပညာနဲ့သာသနာပြုကြတာပေါ့သာနာချစ်စိတ်မရှိဘဲနဲ့အနုပညာနဲ့ဟာငွေစိတ်နဲ့ကတော့ဘလုံးမလုံးမရဒါနာချစ်စိတ်ရှိတဲ့ပုဂ္ဂိုလ်တွေမှလုံနိုင်တဲ့အနုပညာနဲ့ဒါနာပြုနည်းပဲဘုန်းကြီးကလည်းအဲ့လိုလောက်ကိုင်းဆောင်ရွက်ပေးတဲ့အတွက်ဘယ်သူပဲလုံလို့ဒါနာတော်ကိစ္စကိုအနုပညာနဲ့လုံရင်ဘုန်းကြီးဝမ်းသာနေတာပဲเนาะကဲသက်ရှိကြမှာကြပါစီပေါ့